ကလေးအချစ်စရာလေးနော်။ဘာလေးလဲဗျာ။ကြောက်ကြလေးတကမဲ။လူမိမ့်မလို့လည်းမသိပါဘူး။ကိုကလေးကိုပြရတယ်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 ။ကိုကလေးရှင်ဗျာတပည့်တော်တို့မှာကအိမ်မှာရှိတဲ့ကလေးတွေတော့သူများပြုတ်ပြီးချင်းနေတာဗျာ။အေးတကားတို့ဘက်ကမတတ်နိုင်ကြဘူးဆိုရင်လေခိုးကြီးပဲဒီကလေးရဲ့အသက်ကိုကဲရမှာပေါ့လေ။ရှင်ဗျာညလေမကြမ်းမုံလို့အိမ်ကနမကြီးနှစ်
ดราเอ๋เสียรอรอรอตุจันบูตาเรอะยาตุตะบายะติมินเจวิบันจะติมาบามาหัวเตเรดราเอ๋มาเนวิดิบะวะ Thank you.